ကျွန်တော်ကတော့ကျွန်တော်ရဲ့ဘာသာစကားကိုပြောတဲ့အခါမှာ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 ကျွ
မင်္ဂလာပါခင်ဗျာကျွန်တော်ကတော့မွန်ညိုပါ 7 TV 7 PM News ကတိုက်ရိုက်ထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့တိမ်ပြူဂုံးသရအောက်မှာပြည်နယ်အိတ်နဲ့ထုတ်ထားတဲ့မင်းကလေးငယ်အလောင်းတွေ့ဆိုတဲ့သတင်းပါမင်္ဂလာတောင်ညွမြို့နယ်တိမ်ပြူဂုံးသရအောက်ကယထာလမ်းဘေးမှာဒီကနေ့မနက်ပိုင်းကအမျိုးသမီးငယ်တဦးရဲ့အလောင်းကိုတွေ့ရှိခဲ့ပါတယ်မင်းကလေးငယ်ဟာအသက်9နှစ်အရွယ်ခန့်ရှိပြီဖြစ်ကအလောင်းကိုတော့ပြည်နယ်အိတ်နဲ့ထုတ်ပိုးထားတာလို့မျက်မြင်တွေစီကသိရပါတယ်တေဆုံးနေတဲ့မင်းကလေးငယ်ရဲ့မျက်နှာမှာဖူးယောင်နေတဲ့ဒဏ်ရာအချို့ကိုတွေ့ခဲ့ရတယ်လို့လည်းဆိုကြပါတယ်မင်္ဂလာတောင်ညွမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးလှထေးကလည်းအလောင်းမှာရိုက်နှက်ခံထားရတဲ့လက္ခဏာရှိတယ်ဆိုတာကိုသိရတယ်လို့ပြောပါတယ်။လက်ရှိမှာတော့တန်တရာရှိသူကိုရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့လည်းတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးလှထေးကဆိုပါတယ်။တေဆုံးသူမင်းကလေးငယ်ဟာအခင်းဖြစ်တဲ့အနီးပတ်ဝန်းကျင်မှာနေထိုင်သူဖြစ်ပြီးမနက်တိုင်းမနက်စာထွက်စားတတ်တာကိုသတိထားမိတယ်လို့အနီးပတ်ဝန်းကျင်စီကသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ထိုင်းမြန်မာနယ်စပ်နာဂရွှေကုတ်ကိုမြို့သစ်စီမံကိန်းကိုခေတ္တရန်နာထားဆိုတဲ့သတင်းပါ။ကရင်ပြည်နယ်ရွှေကုတ်ကိုမြို့သစ်စီမံကိန်းကိုခေတ္တဆိုင်းငံ့ထားတယ်လို့ကရင်နယ်ကြားဆောင်တက်အထွေထွေအတွင်းမှုဘုံမူကြီးစောချစ်သူကပြောကြားလိုက်ပါတယ်။မြို့သစ်စီမံကိန်းမှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့စီကံချက်နဲ့လွဲချော်နေတဲ့လုပ်ငန်းပိုင်းတွေကိုပြန်လည်တက်မှတ်ဖို့အတွက်ယာယီရန်နာထားတာဖြစ်တယ်လို့ဆိုပါတယ်။ဒီလိုလွဲချော်နေတာတွေကဘာတွေဖြစ်တယ်ဆိုတာကိုတော့ဘုံမူကြီးစောချစ်သူကမပြောခဲ့ပါဘူး။ပြီးခဲ့တဲ့လပိုင်းကကရင်ပြည်နယ်အစိုးရဖွဲ့ဟာရွှေကုတ်ကိုမြို့သစ်စီမံကိန်းကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ပါသေးတယ်။ဒီလိုကြည့်ရှုစစ်ဆေးရမှာလွဲချော်နေတဲ့လုပ်ငန်းပိုင်းတွေရှိနေတဲ့အတွက်ပြန်လည်တက်မှတ်ဖို့ပြည်내အစိုးရဖွဲ့ကညွှန်ကြားထားတယ်လို့ဗိုလ်မှူးကြီးစောချစ်သူကပြောပါတယ်။ဩဂတ်လ20ရက်ကကျင်းပတဲ့ကိုနှစ်မြောက်ကရင်နယ်ကြားဆောင်တက်နှစ်ပတ်လည်အခမ်းအနားကိုတက်ရောက်လာတဲ့ကရင်ပြည်내ဝန်ကြီးချုပ်နန်းခင်ထွေးမြင့်ကတော့ပြည်내အစိုးရရဲ့စစ်ဆေးတွေးရှိချက်ရလဒ်တွေကိုပြည်ထောင်စုနဲ့တမရရုံးကိုတင်ပြထားတယ်လို့ဆိုပါတယ်။စီမံကိန်းမှာတော့အိမ်အလုံးပေါင်း60နီးပါးတိစောက်ထားပြီးဖြစ်တယ်လို့ပြီးခဲ့တဲ့မေလအတွင်းကရွှေကုတ်ကိုမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာစီမံကိန်းကိုအကောင့်ထည့်ဖော်နေတဲ့ကုမ္ပဏီကပြောဆိုထားပါတယ်။ဒီမျိုးသစ်စီမံကိန်းဟာတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုပါဝင်လို့တရုတ်ယဉ်ကျေးမှုလွှမ်းမိုးသွားမှာကိုစိုးရိမ်နေတဲ့သူတွေလည်းရှိပါတယ်။ဒါပေမဲ့တရုတ်တွေလွှမ်းမိုးသွားမယ်ဆိုတာမဖြစ်နိုင်ဘူးဆိုတာနဲ့စီမံကိန်းကနေဒေသခံတွေအတွက်အလုတ်ကန်အခွင့်အလမ်းတွေအများအများရရှိနိုင်မယ်လို့ဗိုလ်မှူးကြီးစောချစ်သူကတုံ့ပြန်ပါတယ်။လက်ရှိရွှေကုတ်ကိုမျိုးသစ်စီမံကိန်းမှာအလုတ်လုပ်နေတဲ့ဝန်ထမ်းတွေအားလုံးရဲ့80ရာခိုင်နှုန်းဟာမြန်မာနိုင်ငံသားတွေပဲဖြစ်တယ်လို့ကုမ္ပဏီကပြောထားပါသေးတယ်။ရွှေကုတ်ကိုမျိုးသစ်စီမံကိန်းရဲ့ပထမအဆင့်ကိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့ခွင့်ပြုချက်နဲ့ဆောင်ရွက်ထားတာလို့သိရပါတယ်။စီမံကိန်းရဲ့ရင်းနှီးမြှုပ်နှံမှုပမာဏကတော့ခမန်းကြီးအမေရိကန်ဒေါ်လာ15ဘီလီယံကျော်ရှိတယ်လို့ကုမ္ပဏီကထုတ်ပြန်ထားပါတယ်။ဒီစီမံကိန်းကိုတော့မြေဧရိယာ62ဧကတာခွင့်ပြုထားတယ်လို့ပြီးခဲ့တဲ့မေလကပြုလုပ်တဲ့ကင်ပင်နယ်အစိုးရဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာအစိုးရဘက်ကပြောထားတာတွေရှိပါတယ်။ဒီမျိုးသစ်စီမံကိန်းထဲမှာတော့သိပ္ပံနည်းပညာလုပ်ငန်းစုံ၊အပန်းဖြေစုံ၊တိုင်းရင်းသားယဉ်ကျေးမှုစုံ၊ကုန်စည်ပို့ဆောင်ရေးစုံနဲ့ဒေတာစိုက်ပျိုးရေးစုံတို့ပါရှိမယ်လို့သိရပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့Greenland ကျွန်းကိစ္စအငင်းပွားကြရပြီးအပြီးမှာဒိမတ်ခီစင်ကို Trump ဖျက်သိမ်းဆိုတဲ့သတင်းမှာ Greenland ကရောင်းမမဟုတ်ဘူးဆိုတဲ့မှတ်ချက်နဲ့ပတ်သက်ပြီးဒိမတ်ကိုအလဲပတ်တွားရောက်မဲ့ခရီးစဉ်ကို American သမ္မတ Donald Trump ကဖျက်သိမ်းလိုက်ပါတယ် Trump ကဒိမတ်ရဲ့ကမ်းဝေးပိုင်နက်နယ်မြေအဖြစ်ရှိနေတဲ့ Greenland ကျွန်းကို American ကလက်လွှဲဝယ်ယူလို့ကြောင်းခီးစင်မတိုင်မီနှစ်ပတ်အလိုလောက်မှာလူသိရှင်ကြားထုတ်ဖော်ပြောဆိုခဲ့ပါတယ်ဒါပေမဲ့ဒိမတ်ဝန်ကြီးချုပ်က Greenland ကျွန်းဟာရောင်းမမဟုတ်ဘူးလို့တုံ့ပြန်ခဲ့ပါတယ်ပြီးတော့ Greenland ကိုလွှဲပြောင်းပေးဖို့အတွက်ဘလို့ဆွေးနွေးမှုမျိုးကိုမှသူ့အနေနဲ့စိတ်မဝင်စားကြောင်းလဲဒိမတ်ရဲ့အမျိုးသမီးဝန်ကြီးချုပ်ကဆိုပါတယ်အခုတော့ Trump ကဒိမတ်ကိုတွားရောက်မဲ့ခီးစဉ်ကိုပယ်ဖြတ်ကြောင်းအတည်ပြုလိုက်ပါတယ်။ဒိမတ်ဝန်ကြီးချုပ်က Greenland အရောင်းဝယ်ကိစ္စဆွေးနွေးဖို့စိတ်မဝင်စားမှတော့သူကလည်းအစည်းအဝေးကိုရွှေ့ဆိုင်းလိုက်ရုံပဲလို့ Trump က Twitter မှာရေးသားထားခဲ့ပါတယ်။အင်ဂျီရောပြောရေးဆိုခွင့်ရအရာရှိ Jeddy Reed ကလည်းတမရရဲ့ဒိမတ်ခီးစဉ်ကိုတရားဝင်ဖျက်သိမ်းကြောင်း August 20ညပိုင်းမှာအတည်ပြုလိုက်ပါတယ်။ Trump က American အရှေ့မြောက်ဘက်ကမ်းလွန်မှာတည်ရှိတဲ့ Greenland ကိုသိမ်းသွင်းဝယ်ယူဖို့ဆိုတာဟာမဟာဗျူဟာရှုထောင့်တွေအရတကယ့်ကိုစိတ်ဝင်စားစရာဖြစ်နေကြောင်းပြောကြားထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကမ္ဘာဆက်ရုပ်ဈေးကွက်မှာဥဆောင်နိုင်ငံတစ်ခုဖြစ်လာတဲ့တရုတ်ဆိုတဲ့သတင်းမှာရည်ရွယ်ချက်ပေါင်းစုံနဲ့ဆက်ရုပ်တွေထုတ်လုပ်တည်ဆောက်မှုမှာတရုတ်ဟာကမ္ဘာဥဆောင်နိုင်ငံတစ်ခုဖြစ်လာကြောင်းသိရပါတယ်။2018ခုနှစ်အတွင်းတရုတ်နိုင်ငံမှာဆက်ရုပ်ပေါင်း3,000နီးပါးလောက်တည်ဆောက်ခဲ့ပါတယ်။ဒါဟာတကမ္ဘာလုံးစာစုစုပေါင်းပမာဏရဲ့38ရာခိုင်နှုန်းကျော်လောက်ရှိနေကြောင်းတရုတ်စက်မှုနဲ့ဆက်သွယ်ရေးနည်းပညာဝန်ကြီးမြောင်ဝေကပြောကြားခဲ့ပါတယ်။ဘေကျင်းမြို့တော်မှာ August 20ကကျင်းပခဲ့တဲ့2019ကမ္ဘာဆက်ရုပ်နည်းပညာညီလာခံမှာဝန်ကြီးကအခုလိုပြောဆိုသွားခဲ့တာပါ။ဒီပြပွဲမှာဆက်ရုပ်နည်းပညာကုမ္ပဏီတွေကရွေချက်အမျိုးမျိုးပုံစံအမျိုးမျိုးနဲ့တီထွင်ထားတဲ့ဆက်ရုပ်တွေကိုခင်းချင်းပြသခဲ့ကြပါတယ်။
စစ်တမ်းတွေရနှစ်ထောင်စကူမှာနိုင်ငံတကာဆက်ရုပ်နည်းပညာဈေးကွက်ရဲ့တန်ဖိုးဟာနှစ်စကူတသမာလေးဘီလီယံလောက်ထိမြင့်တက်လာွယ်ရှိနေကြောင်းသိရပါတယ်အဲ့ဒီထဲမှာမှတရုတ်နိုင်ငံရဲ့ဈေးကွက်ဝယ်စုတန်ဖိုးဟာဒေါ်လာ၈၁.၆၈ဘီလီယံလောက်ကိုရောက်ရှိလာမယ်လို့လေ့လာသူတွေကခန့်မှန်းထားကြပါတယ်ဒီနှစ်ပြပွဲမှာတော့ဈေးပညာကဏ္ဍစက်မှုကဏ္ဍဖြောပေးကဏ္ဍစတဲ့နယ်ပယ်အသီ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ခင်ဗျာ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 ဒ
9:00 TV ရဲ့7:00 TV ရဲ့7:00 News တွေဟာဆိုရင်တော့အချိန်နဲ့တပြေးညီနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုမိနစ်ပိုင်းအတွင်းမှာစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မို့လို့သတင်းတွေကိုစိတ်ဝင်စားတဲ့ဆိုရင်တော့7:00 TV page ကို Subscribe လုပ်ပေးထားပါနော်။